အဲ့လိုမျိုးပေါ့အမှတ်တရဆိုလို့ရှိရင်အဲ့လိုမင်္ဂလာဆောင်ကနေမှလက်စုတ်ကဘသူပါဝါမှမသိဘူးတကယ်လက်ထက်တဲ့နေကြမှာလက်စုတ်ကဘယ်မှာပါဝါမှမသိဟာအဲ့လိုလိုက်ရှာရတာနဲ့ပို့ထုတ်ထဲမှာလားဒီထုတ်ထဲမှာလားအဲ့လိုမျိုးတွေပေါ့တကယ်အဲ့လိုမျိုးပေါ့နော်တရားရုံးမှာလည်းလက်ထပ်ခဲ့တယ်။နောက်ပြီးတော့ဒီမိဘမဲ့ပေါ့နော်ဘုန်းကြီးကျောင်းနေမှာလည်းကျွေးခဲ့တယ်။အာနောက်စီလုံးနားမှာလည်းမင်္ဂလာဆောင်ခဲ့တယ်။ဒင်နာတွေလည်းလုပ်ခဲ့တယ်။အေးပေါ့အဲ့ချိန်တော့ပူပင်ပန်းတော့ဘာလို့လဲဆိုတော့အနေရထိုင်ခင်းတော့အဆင်ပြေရလားနောက်အကုန်လုံးဟိုပေါ့နော်ဝယ်ရင်နေဆိုတော့စိတ်လှုပ်ရှားနေတာပေါ့ဒါကတော့အခုကတော့ AC ပဲလေဘာလို့လဲဆိုတော့ဒါရှူတင်ရိုက်နေရဆိုတော့တည်တဲ့အခါကျတော့ဟိုကိုဘာမှလှုပ်ရှားမလို့ပေါ့နော်အဲဒါပေမဲ့ခုနလိုပေါ့အဲရှူတင်ရိုက်တဲ့အတွက်အကောင်ဆုံးဖြစ်အောင်တော့မီလီယာပေါ့ရိုက်ပြီးရယ်ဒါပေမဲ့တကယ်ကိုဒါဝယ်ရင်မင်္ဂလာဆောင်ရမယ်ဆိုလို့ရှင်တော့အခုလိုမျိုး AC နေတိုင်းမှာတော့မဟုတ်ဘူးဘာလို့လဲဆိုတော့စိတ်ပူနေမှာလေအားလုံးအဆင်ပြေရလားဆိုတော့တို့သမီးကအဲ့လိုဖြစ်နေမှာပေါ့အဲဝတ်တော်ဖြစ်တယ်ဘာလို့ဆိုမီလီအရှိမာရေလဲလေဟိုထမိတ်သိန်းနဲ့ရိုက်ခဲ့တာတွေလည်းရှိတော့ရှိပါတယ်ဒါပေမဲ့ဒီရဲ့ထမိတ်သိန်းဝေးရတာကြတော့ emotion ကမတူဘူးပေါ့နော်ဘာလို့လဲဆိုတော့ဟိုဝတ်စုံလေးကလည်းမီလီရဲ့အသားရောင်လေးနဲ့ပေါ့နော်လိုက်အောင်လို့လုပ်ပေးထားတယ်မီလီရဲ့အသားကလည်းအဲ့လိုအဝါရောင်ဘက်လေးသွားတာဆိုတော့အဲ့ဒါမျိုးလေးတွေနဲ့နောက်ပြီးတော့ဟိုလုပ်ထားတဲ့ဒီဇိုင်းလေးကလည်းအဲ့လိုကြည့်လိုက်လို့ရှိရင် sequence တော့ထိုးထားပေမဲ့ဟိုကြည့်လိုက်တာနဲ့ရှင်းရှင်းလေးနဲ့လှနေရမျိုးလေးပေါ့မြန်မာအမျိုးသမီးတယောက်နေလဲစက်တီရှိရှိလေးနဲ့လှနေရမျိုးလေးပေါ့အဲ့လိုမျိုးလေး look ကိုပေါ်လွင်စေရပေါ့အဲ့ကြောင့်မီလီကပို့ပြီးတော့ကြိုက်နှစ်သက်ပါတယ်28 29ပေါ့အဲ့လောက်ပဲရှိဦးမှာပေါ့အမှတ်မိရပါဘောဘာလို့လဲဆိုတော့အဲ့ဒါကြတော့ကိုကတက်တက်မှာတစ်ခါပဲဆောင်ရတာဆိုတော့လေဟိုတကယ်ပွဲကြီးကလည်းအကြီးကျယ်ဖြစ်ခဲ့တယ်။နောက်ပွဲပေါင်းကလည်း၅ပွဲလောက်လုပ်ခဲ့ရတဲ့အခါကျတော့ဒါတော့မမေ့ဘူးပေါ့ကိုကမှအမှတ်တရပါပဲ။အဲ့လိုမျိုးပေါ့အမှတ်တရဆိုလို့ရှိရင်အဲ့လိုမင်္ဂလာဆောင်ကနေမှလက်စုတ်ကဘသူပါဝါမှမသိဘူးတကယ်လက်ထက်တဲ့နေကြမှာလက်စုတ်ကဘယ်မှာပါဝါမှမသိဟာအဲ့လိုလိုက်ရှာရတာနဲ့ပို့ထုတ်ထဲမှာလားဒီထုတ်ထဲမှာလားအဲ့လိုမျိုးတွေပေါ့နောက်တော့မှဟိုဓာတ်ပုံရိုက်နေနေမှားပြီးတော့ကားထဲမှာသွားသိမ့်မိတာတို့ဘာလို့ပေါ့အဲ့လိုမျိုးတွေဖြစ်တာကြီးဟိုအများကြီးပဲပေါ့နော်ဆိုတော့အမှတ်တရတွေကတော့မင်္ဂလာဆောင်မှာတော်တော်များပါတယ်အဲမမီကတော့တကယ်အဲ့လိုမျိုးပေါ့နော်တရားရုံးမှာလည်းလက်ထပ်ခဲ့တယ်နောက်ပြီးတော့ဒီမိဘမဲ့ပေါ့နော်ဘုန်းကြီးကျောင်းနေမှာလည်းကျွေးခဲ့တယ်အာနောက်စီလုံးနားမှာလည်းမင်္ဂလာဆောင်ခဲ့တယ်ဒင်နာတွေလည်းလုပ်ခဲ့တယ်နော်ခုနလိုပေါ့ဘုံကြီးစွန်ကျွေးတာကြီးလဲပေါ့နော်အဲ့ဒါမျိုးလဲရှိရလက်မှတ်ထိုးတာလဲတနေ့ပေါ့နော်တကယ်လက်မှတ်ထိုးတဲ့နေ့ကလဲတနေ့ဆိုတော့တော်တော်များတယ်အဲ့တော့ဆိုတအားပင်ပန်းတယ်ဘာလို့လဲဆိုတော့ဝစ်စုံတွေကလဲတစုံပြီးတစုံပေါ့နော်ဒါပေမဲ့တရထဲတော့မဟုတ်ဘူးပေါ့ရက်ချားတာဒါပေမဲ့ရက်ချားဆိုပေမဲ့လဲပင်ပန်းတာပဲပေါ့နော်ဆိုတော့ဟိုမေလေးတို့ကတော့အမှတ်တရပေါ့အဲ့ဒါတွေကတော့အမှတ်တရကြီးပါပဲခစ်ခဲ့ပါပြီဘာလို့လဲဆိုတော့မေလေးစိတ်ကြိုက်ကိုပဲလုတ်ခဲ့တာပါนี่มาออกมาดิเนี่ยไม่มีอะไรขึ้นเลยไอ้คู่เนี่ยเวรินป่ะเนาะคู่เนี่ยเวรินนี่เลยก็อำนาจเตียผิดไปมิลี่เวรินนูก็တော့อันนี้ปอกป่ะมูก็ปอกๆหลบไปอ่ะไอ้ป่ะอำนาจได้ป้อมมั้ยส่วนเนาะมิลี่ก็တော့ดีญาติมาวิสสงทีโหลမျိုးนี่เว้ยอ่ะแล้วยังตบอจ๋าเอ่อกูอ่ะญาติมาหลูမျိုးเตียผิดแต่ด้วยญาติมาวิสสงแล้วยังไฉ่แต่อทุทะเป็ดดีโหล traditional วิสสงนี่မျိုးนี่ป่ะเนาะโหชิคิกก็ไอ้โหลမျိုးวิสสงนี่โดดีโหลตรุตะมิวิสสงนี่เว้ยอ่ะเอาไฉ่นิดตะป่ะအဲအပြင်မှာတော့ဟိုအပြင်ဘုန်းကြီးကျောင်းဆိုတော့ဝင်ဖြစ်တာပေါ့နော်ဘုန်းကြီးကျောင်းမဟုတ်ရင်တော့ဒီတိုင်းပဲရိုးရိုးဟိုလိုမျိုးပေါ့အာလက်ပြတ်နဲ့ပေါ့ဟိုဂျင်မောက်မီအရှိန်နဲ့ဒါမှမဟုတ်လဲဂျင်မောက်မီတူနဲ့ရိုးရိုးတီရှပ်အဲ့လိုဟိုအကြက်လေးနဲ့ပေါ့အဲ့လိုမျိုးလေးနဲ့သွားတာများပါတယ်အဲအဓိကတော့ဂျင်းပေါ့မေလေးကဂျင်းကိုအရန်ကြိုက်တယ်ကိုကိုတိုင်းလည်းဂျင်းနဲ့လိုက်တယ်လို့ခံစားရတဲ့အတွက်ကြောင့်မလို့ဂျင်းဖက်ရှင်တွေပေါ့အခုနောက်ဆုံးရိုက်ထားတဲ့ဟာဆိုဂျင်းဖက်ရှင်ရိုက်ထားတယ်လေအဲအဲ့လိုမျိုး look တွေနဲ့ဆိုမေလေးကပို့ပြီးတော့လိုက်တယ်နောက်လူငယ်ဆန်းဆန်းဟာမျိုးတွေပေါ့အဲ့ဒါမျိုးနဲ့ဆိုလည်းမေလေးကလိုက်ပါတယ်အဲခုနလိုပေါ့အေးတဲ့အခါမျိုးမိုးရွာတဲ့အခါမျိုးဆိုတော့ဘောင်းမရှိရို့ဘာလို့ဝစ်ဖြစ်ပြီးတော့ဒီလိုနေပူတဲ့အခါမျိုးတို့အိုက်တဲ့အခါမျိုးအကိုအလုံးလုံးရတဲ့အခါမျိုးတွေပါဆိုလို့ရှင်တော့ကောက်ကိုအတူနဲ့ပဲလွတ်လွတ်လပ်လပ်ပေါ့နော်အင်းကအလုပ်တွေကိုလုပ်ဖြစ်ပါတယ်အဲ့လိုမျိုးကိုဘိုင်းစားလေးပြတဲ့အခါသားရည်စီရအောင်သူတို့ကတော့ထုံးစံတိုင်းပေါ့အာမေမေလှတယ်ဒီပုံကမိုက်တယ်ဟာဒီပုံကမမိုက်ဘူးအဲဟိုစပင်းလေးကို green color ဆိုးပါလားအပြာဆိုးပါလားအဲ့လိုမျိုးတွေပေါ့အမှန်တော့တယောက်ကအစိမ်းအောင်ကြိုက်တယ်တယောက်ကအပြာအောင်ကြိုက်တယ်ဆိုပြီးအဲ့လိုမျိုးဆိုးခိုင်းလာရင်လည်းရှိရဲပေါ့နော်အဲ့လိုရီတော့ရီနေရပေါ့သူတို့လည်းအားလေတနေ့တနေ့မပြင်းရအောင်
အမပါဘူးရှင်ဘာလို့လဲဆိုတော့ तू อ่ะဘယ်လိုပြောမလဲဟိုမေလေးစိတ်ကြိုက်ပေါ့နော်ဟိုကြိုက်တာကို तू อ่ะဟိုလောက်ခွင့်တော့ပေးထားပါတယ်ရှင်ဘာလို့လဲဆိုတော့သူ့ညာနဲ့ तू တော့ဝစ်ဖို့တော့အရေးကြီးတာပေါ့နော်ဥမာဖုန်းကြီးကြောင်းကြတော့စကတ်ကိုဝစ်သွားတာမျိုးဆိုမတင်တော်တဲ့ဟာမျိုးဆိုတော့ तू ပြောရပေါ့ကျန်တာကတော့ကိုစိတ်ကြိုက်ပဲဟိုသူ့ညာနဲ့ तू ဝစ်လို့ရှင်တော့အကုန်လုံးအဆင်ပြေပါအဲ့ဒီသားစုမှာကိုဖြတ်သန်းရတာဒါဗလားစိတ်လက်ပေါ်ပါပြီးတော့ဖန်တီးရအရန်ကိုအဆင်ပြေပါတယ်ဘာလို့လဲဆိုတော့မိသားစုကလည်းကိုယ်ပေါ်နားလဲတဲ့အခါကျတော့ကိုအနုပညာအလုပ်လုပ်ဖို့ပေါ့နော်ရှေ့ကိုခြေလှမ်းနေအများကြီးပေါ့နော်ကိုလုံးလို့ရတာပေါ့